哎呀，我打仗做的呀，我打仗的做的呀，我打仗做不对，我也，那不要蒙的可怜的，蒙的做木的呢，做木的啥人有搞木的设备咯，把木个做的呢，我打仗的做比较啥吧的，ဆိုင်နေမှာဆိုငါသားချောင်းဆိုတာအရန်စီကြည့်တာလေအဲ့တော့အိမ်မှာဒီနေ့ကြော်စားတာပေါ့နော်ဒါကတော့မုံလေးဖြော်ထားတာပါအဲဒီမှာငါးလေးကိုမုံလေးထဲကိုထည့်တယ်မုံလေးထဲကိုထည့်ပြီးတော့မှပမုတ်ကတ်တဲ့မုံလေးထဲမှာကြက်ဥလေးပါတယ်ပေါ့နော်ပြီးတော့မှပမုတ်ကတ်ကြော်လေးကိုထည့်ပြီးတော့မှစီပူပူလေးကိုထည့်ပြီးတော့မီအေးအေးလေးနဲ့ကြော်ပေးပါတယ်ရှင်ဆိုင်နေမှာဈေးကြီးပေးရတယ်ဘားတွေမှာဈေးကြီးပေးရတယ်ပေးရပြီးတပွဲကိုပတ်စံဈေးကြီးပေးရပြီးတော့မဝပဲမို့လို့အိမ်မှာပဲကြော်ပြီးတော့ဝစားတာပါထိုင်းစတိုင်မှာမခောက်ဆွဲလေးကိုတုံပါပေါ့နော်ရမ်းကျင်သီးလေးထည့်တယ်ရုပ်သီးအနီလေးထည့်တယ်ချက်သွန်နီလေးထည့်တယ်နောက်ပြီးတော့အိမ်မှာရှိတဲ့ဆော့ဆိတ်လေးတွေကြက်သားလေးတွေရဲ့နောက်ပြီးတော့အမှုလေးတွေကိုထည့်လိုက်တယ်ပြီးတော့မမခောက်ဆွဲပြုတ်ထားတဲ့ဟာထည့်တယ်ဒါတော့ရုပ်သီးစိတ်အနီလေးလေရုပ်သီးစိတ်ကိုအနီလေးပဲသုံးတိုင်းအနီလေးထည့်တယ်ပြီးတော့မမခောက်ဆွဲမှာပါတဲ့အနှစ်ထုတ်ကလေးတွေအမှုတ်ကလေးတွေထည့်တယ်အနှစ်ထုတ်လေးတွေအမှုတ်လေးတွေထုတ်တယ်ထည့်တယ်အိမ်မှာရှိတာလေးနဲ့ပဲတုတ်တာပါအိမ်မှာရှိတာလေးနဲ့ပဲအမှုလေးလည်းပါတယ်နောက်ဆော့စိတ်လုံးလေးပါထည့်ပြီးတော့သူ့မှာပါတဲ့အမှုကလေးတွေထည့်တာသူ့မှာပါတဲ့အမှုကလေးတွေထည့်သူ့မှာပါတဲ့အမှုကလေးထည့်တယ်ပြီးတော့ဟိုဟာလည်းနည်းနည်းထည့်သေးတယ်ချုံမလေးနည်းနည်းထည့်ရပါတော့ချုံမလေးနည်းနည်းထည့်တယ်စားလေးနည်းနည်းထည့်တယ်ချုံမလေးစားလေးနည်းနည်းထည့်တယ်နောက်တမယာသီးညက်တယ်တမယာသီးလေးချင်းချင်းဆက်လေးပေါ့နော်ချင်းချင်းဆက်လေးတုပ်စားကြတော့တမယာသီးလေးလည်းညက်တယ်ကိုစားမဆိုတော့ကိုလက်နဲ့ပဲ special ညက်ပြီးတော့တုပ်ဖို့လုပ်နောက်ပြီးတော့ကြက်သားထည့်ထားကြက်သားပြုတ်ထားတဲ့အရည်လေးအဲ့ဒါလေးမှထည့်ပြီးတော့အားရပါရပဲနေဖက်တော့တာပါပဲရှင်ထိုင်းစတိုင်မမခောက်ဆွဲတုပ်လေးပေါ့နော်ဟယ်လိုညနေဆိုစားတဲ့နေ့ရောက်လာပါပြီရှင်ညနေဆိုစားတဲ့နေ့ရောက်ကဒီနေ့ကတော့ဘားတွေမှာဈေးကြီးနဲ့ပေးစားပြီးတော့အရန်ကြိုက်တဲ့ငါးသားကြောင့်ကိုအိမ်မှာကိုယ်တိုင်ကြော်စားပါတယ်ချစ်လေးနဲ့စားမှာမယောနီလေးချစ်လေးနဲ့စားမှာဖြစ်ပါတယ်အားမဆိုဒီကောင်ကအရန်ဈေးကြီးတာမဟုတ်ပါဘူးပါလာရင်လည်း5-6ချောင်းနဲ့ဈေးရအများကြီးပြဒီနေ့တော့အိမ်မှာ share အများကြီးပဲငါးသားလိုပါဝင်ပြီးတော့ကြော်စားကိုအောင်ကြော်ပြတာဒါလေးအောင်အဲ့ဒါလေးအော်စားဖို့လုပ်နေတာမမိတ်ဆက်ပေးလိုက်ရဒါကတော့မမခောက်ဆွဲကိုထိုင်းစတိုင်လေးတုတ်ထားလေးပါတယ်မမခောက်ဆွဲတုတ်လေးပါပေါ့နော်ကျန်းကျင်လေးချက်တုံလေးရယ်နောက်ပြီးတော့ချက်သားစင်ကောလေးတွေချက်သားစင်ကောလေးတွေရယ်နောက်ပြီးတော့ဒီလိုမျိုး sausage လေးလည်းပါပါတယ် sausage လေးလည်းပါတယ်ချက်မဲလုံးလေးလည်းပါတယ်အဲ့ဒါလေးကိုအဲ့ဒါလေးသူ့မှာပါတဲ့အနှစ်ထုတ်လေးတွေရယ်ကိုကနေပြီးတော့ထပ်ထည့်ပြီးတော့ရုပ်သီးစိမ်းလေးတွေအချင်လေးတွေချုံမုတ်စားလေးငပြားလေးနဲ့ထည့်ပြီးတော့ Thai style ထိုင်းရောက်သွားတယ်ပေါ့နော်ထိုင်းရောက်သွားတယ်လို့မျိုးလေးစားမှာဖြစ်ပါတယ်ဒါလေးကတော့ Thai style မောင်မားခောက်ဆွဲတုပ်ပါအမိုလေးလည်းပါပါတယ်မွန်ဟောဒီမှာအမိုလေးလည်းထည့်ထားကောင်းတယ်ကဲစားပါနင်းပြုတ်စားနေရလဲရိုးတာပေါ့အခုလိုလေးတုပ်စားတော့လည်းကောင်းစားပါပြီခင်ဗျာဆော့ဆိတ်လေးအဲ့မှာလည်းတော့စားကြတာဟုတ်ပါဘူးအဲ့တော့ဒီမှာပထမဆုံးကြော်တယ်ဒါလေးမတူလို့နေလားဒီမညာပဲဘာမှမလားဒီဟာလေးတွေဒီကလေးတွေတော်တော်လိုက်ပါဗျာဟုတ်လားမလေးအားလေးကိုအမီး
အိမ်မှာတောင်းဆိုင်နဲ့အမြီးစားချင်တယ်ဆိုတော့လမ်းလာကြော်ထားတယ်ကြော်ပေးပါမယ်ရှင်ကျွမ်းချင်စင်းတွေပါကိုကိုလည်းတောက်တာဆိုတော့အိမ်မှာလောက်ဆိုပြီးအမြီးကိုဟုတ်ပါရဲ့အိမ်မှာလည်းလုပ်စားလိုက်တော့ငါးသားကြောင်းကြော်ပြီးလားငါးသားကြောင်းကြော်ပြီးဟုတ်ပါရဲ့ချစ်စလေးနဲ့ပြောနေတယ်ဟုတ်ပါရဲ့ဟုတ်တယ်ညမောင်းကိုပါတော့အများကြီးစားရရတာလေးရှိတယ်ကောင်းကောင်းစားအားတော့ပါရှင်စားပါရင်ဘာကုန်စင်ပါသူကလည်းပြောမှာကုန်စင်ပါမမကုန်စင်ပြပါလေဟုတ်ပါလေနော်အားလည်းတော့ကောင်းနေတာပဲဒီမှာဒီလိုလိုက်ပါချင်းတော့ကျွန်တော်ယူလိုက်ပါတော့တော့ချက်ပြပါမတော့ငါမနေနေရောက်တဲ့ချက်ပြရတာအားမရသူယူလိုက်နေမှမချက်ပြရတော့အကုန်လုံးညာနေအဲဒီလိုက်ပါချင်းကျွန်တော်ယူလိုက်ဟုတ်တယ်ဟုတ်တယ်လည်းဒီဘာလို့စားမလဲဆိုတာရွေးဘာစားမလဲဆိုတာရွေးအဲ့လေမချင်နဲ့လက်ပြီးရမယ်အလင်းသေးတယ်မယ်လမ်းမေးပြရပါဟုတ်အားတာတော့ပါပဲနဲ့အားတာတော့တော့ကောင်းတယ်လို့ကိုကိုကမတင်တော့ဟိုကဘာရလဲရဟန်း我你的牌也来也是，我把这牌就那不好。我当时把东西了，我忙公司弄着了，我当时把东西了。我把这妈没来去，我没把钱，这样的，标钱给我。什么材料我看不起。我那边标的，还有烟包。我刚才留着。还能干嘛？那不，我稍早交给人家那边拿也没有。我哋睇下張總，原來寫呢個，用阿邊下張做啊，地下邊乜地啊？好入嘅好，好入咧，啲你好人咪員工有講嘅，好講咪對喎，啲咁有用啲，哎呀，你就公公就平平話嘅，公公你都做嚟做到嘛，公公ကိုကြီးတော့ဆိုလည်း平話，打兩塊話，買啦，啲咁廿幾有嘅衫我都唔要啊。我哋靠牙打針佢要打嘅，係嘅。知啊。打電腦你發，打電腦你咪發咯。牙打針佢要發。這個。cái video đấy mà bà đã đem ra bà đã có thể lên ra cơnအားလုံးနဲ့ဆက်စားလိုက်ပါဦးမယ်ဒီနေ့ရဲ့မီမူလေးကအားသားကြောင့်ဆိုရင်ခိုင်းတိုင်းမမခောက်ဆွဲထုတ်ပြပါတယ်။တောင်းနေတွေမှာလည်းအခုလိုညနေပိုင်းမှာအားလေးတွေစားမယ်ဆိုတာကိုသိချင်ပြီးတော့အားပေးကြပါဦးရှင်အားလုံးကျေးဇူးတင်ပါတယ်တတာလုပ်လိုက်တတာစားနေတတာ